ကျောင်းဆရာဆရာမတွေကိုပြောအောင်ထားပေးကြဖို့ပညာရေးမှူးတွေနဲ့အကြောင်းကြီးတွေကိုပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးကတိုက်တွန်းမှာကြားလိုက်ပါတယ်။ကင်းပြည်နယ်ဖန်အမျိုးမှာပြုလုပ်တဲ့ပညာရေးဝန်ကြီးဌာနရဲ့2019-2020ပညာသင်နဲ့ပြည်နယ်လုံးကျွတ်ကျောင်းအနေနဲ့အခမ်းအနားမှာပြောကြားသွားခဲ့တာပါ။ကျွန်တော်အဓိကမှာလို့တော့ဆရာဆရာမတွေပြောအောင်ထားဖို့အရေးကြီးပါတယ်။မြို့နယ်ပညာရေးမှူးများ၊ခရိုင်ပညာရေးမှူးများ၊ပြည်နယ်ပညာရေးမှူးများ၊ကျောင်းအုပ်များဆရာဆရာမသည်နံပါတ်1ဖြစ်ပါတယ်ဆရာဆရာမပြောမှသူကောင်းစွာသင်ယူမှဖြစ်ပါတယ်သူကောင်းစွာသင်ယူမှကျောင်းသားကျောင်းသူကိုကျောင်းမှစာသင်ခန်းမှသူပြောအောင်ထားမှဖြစ်ပါတယ်ရလားဆရာဆရာမစိတ်ညစ်နေတော့ကျောင်းသားကျောင်းသူကျောင်းမှစာသင်ခန်းမှပြောအောင်ထားနိုင်ဖို့ဖြစ်ပါတယ်နော်ပြောအောင်ထားဖို့အရေးကြီးပါတယ်နံပါတ်1ဒါအပြင်ကျောင်းဆရာဆရာမအများစုဟာကြေးလဲနဲ့ဝေးလံတဲ့ဒေသတွေမှာတာဝန်မထမ်းဆောင်လို့ကြပဲမြို့ပေါ်တွေမှာရောက်နေကြတာများတယ်လို့ဒေါက်တာမျိုးသိန်းကြီးကဆိုပါတယ်ဆရာဆရာမအများစုကတော့မြို့ပေါ်ရောက်နေတာတည်းရတော့များပါတယ်ကြေးလဲနဲ့ဝေးလံတဲ့ဒေသတွေမှာတော့တိတ်ပြီးတော့တာဝန်မထမ်းလို့ပါဘူးเนาะဒါကြောင့်မလို့ကျွန်တော်တို့ဆရာဆရာမဒီဟာများသောအဖြစ်သူ့ရဲ့သဘောတဘာဝအရာမြို့ပေါ်ပဲပြောင်းလို့တဲ့သူကများပါတယ်မြို့ပေါ်ပဲပြောင်းလို့တဲ့သူတွေများပြီးတော့မြို့ပဲပြောင်းရင်တော့မြို့ပေါ်မှာပဲဆရာဆရာမစုနေပြီးတော့ဟလာလိုအပ်တဲ့ကြေးလက်နဲ့ဝေးလံတဲ့ဒေတာတွေမှာဆရာဆရာမလူနေမှာဖြစ်ပါတယ်ဒါအောင်လည်းပဲကျွန်တော်တို့တွေရဲ့အနေနဲ့ဆရာဆရာမတွေကိုမြစ်တာရက်ခတ်လို့ပါတယ်เนาะကျွန်တော်တို့တကြောင်မလို့အခုသူ့ရဲ့မြို့နယ်အလိုက်ဦးစားပေးပြီးတော့ပဲတင်တန်းနေကိုတက်ဖို့လို့အတွက်စီစဉ်ဆောင်ရွက်တယ်သူရဲ့တိုင်းရင်းသားဒေတာအလိုက်ဦးစားပေးပြီးတော့ပဲကျွန်တော်တို့ဖြည့်ဆည်းဆောင်ရွက်တယ်ကျောင်းဆရာဆရာမတွေအနေနဲ့ကျောင်းသားမိဘတွေထံကအခကျင်းငွေလက်ဆောင်ပစ္စည်းတွေကောက်ခံခြင်းလက်ခံခြင်းမပြုလုပ်ဖို့နဲ့ကျောင်းဝန်ဆောင်အတန်းတစ်စိမ်ကျောင်းတစ်စိမ်တွေမရောဖို့ဒီသည့်ပစ္စည်းတွေကိုများမရောကြဖို့စတာတွေကိုပြည်ထောင်စုဝန်ကြီးကမှာခဲ့ပါတယ်